ယောက်ျားဖြစ်သူကျမ်းမာရေမကောင်းလို့ဆေးရုံတန်နေရတာကိုမိန်းမဖြစ်သူကလူနာဆောင်မလုပ်ပေတဲ့အပြင်ဖုန်းဆက်တော့လည်းမကင်လို့ယောက်ျားဖြစ်သူမှမတင်ကဖြစ်ပြီးလိုက်သွားတဲ့အခါမှာတော့မိန်းမဖြစ်သူဟာဒဇင်းအမျိုးသားနဲ့ဖက်အိတ်နေတာကိုတွေ့ခဲ့ရပြီးဖက်အိတ်တဲ့အခါမှာလည်းရိုးရိုးတသားမဟုတ်ပဲနှစ်ယောက်စလုံးအင်ကြီးအဝတ်စာဝေးဆင်ထားခြင်းမရှိပဲအိုက်ထက်ဖို့ဆိုတာကထိုးအမျိုးသားဟာသူမရဲ့အရင်ယောက်ျားဖြစ်နေခဲ့ပါတယ်ဖြစ်စဉ်မှာတော့ထိုင်းနိုင်ငံလက်ရောင်မျိုးမှရှိတဲ့နေအိမ်တစ်ခုမှာမိန်းမဖြစ်သူမှာဒဇင်းအမျိုးသားတဦးနဲ့ဖက်အိတ်နေတာကိုယောက်ျားဖြစ်သူမှာတွေ့ရှိခဲ့ပြီးစိတ်မထိန်နိုင်တာကြောင့်မိန်းမနဲ့အတူဖက်အိတ်နေတဲ့အမျိုးသားကိုဓာတ်နဲ့တိုက်ခိုက်ခဲ့ပါတယ်တိုက်ခိုက်ခံခဲ့ရတဲ့အမျိုးသားမှာတော့မျက်နှာနဲ့ရင်ဘတ်တစ်ဝိုင်းမှာဓာတ်ဒဏ်ရာရရှိခဲ့ပြီးလက်ရောင်မျိုးနဲ့လူမှုကဲ့စေရေးအဖွဲ့မှအကူအညီပေးကဆေးရုံပို့ပေးခဲ့ပါတယ်အခင်ဖြစ်ခဲ့ပြီးနောက်ပိုင်းမှာထိုင်းရဲတပ်ဖွဲ့ကတရက်ခံဖြစ်သူအသက်29နှစ်အရွယ်ဝက်ချရာဝေးဆိုတဲ့အမျိုးသားကိုစိတ်အေးအေးထားဖို့ဖြောင်းများခဲ့ပြီးတရက်ခံဖြစ်သူငိုယိုရင်းပြောပြတာကကျွန်တော်မိမကိုကျွန်တော်ချစ်လို့သူ့မအရင်အိမ်အောင်နဲ့ကလေးတယောက်ရှိတာကိုကျွန်တော်နားလဲခွင့်လွှတ်ပြီးသူ့ကိုကျွန်တော်တရက်ဝင်လက်ထပ်ခဲ့တယ်နောက်ပြီးသူ့ကိုကျွန်တော်ချစ်လို့သူ့လိုအပ်တာမှန်တယ်များကျွန်တော်အားလုံးဖြည့်ဆည်းပေးတယ်သူမွေးထားတဲ့ตาလေးဟာကျွန်တော်ตาအရင်မဟုတ်ဘူးဆိုပေမဲ့ကျွန်တော်ตาတယောက်လို့ကျွန်တော်ဂရုစိုက်တယ်ကျွန်တော်အခုလို့စိတ်ရောကနေဆေးရုံတက်နေရတာလေသူ့ကြောင့်ဒီမတိုင်ခင်အရင်မှသူ့ပွေနေရှုံနေတယ်ဆိုတာကျွန်တော်သိတယ်ဒါပေမဲ့ကျွန်တော်သူ့ကိုခွင့်လွှတ်ခဲ့တယ်နောက်ဆုံးကျွန်တော်သူ့ကြောင့်စိတ်ညစ်လွန်လို့ကျွန်တော်ကိုကျွန်တော်အဆုံးစီရင်ဖို့တောင်းကြံစီဖူးတယ်လက်ရှိမှာကျွန်တော်ဆေးရုံတက်နေရလို့သူ့ကိုလူနာဆောင်လုပ်ပေးဖို့တောင်းဆိုတော့သူကခလေးနေမကောင်းဘူးခလေးကိုတွားကြည့်ရမယ်ဆိုပြီးကျွန်တော်ကိုပြောတယ်ပြီးတော့သူကျွန်တော်စီကထွက်သွားခဲ့တယ်အဲနောက်ပိုင်းမှာကျွန်တော်သူ့ကိုဖုန်းဆက်တော့သူလုံးဝဖုန်းမကင်တော့ဘူးကျွန်တော်သူ့ကိုဖုန်းဆက်မရလို့သူ့တာလေးကိုဖုန်းဆက်မိတော့တာလေးကျွန်တော်ကိုပြောတာကအမေဘာမှမဖြစ်ဘူးအမေကျမ်းမာတယ်လို့ကျွန်တော်ကိုပြောတယ်ဒီလိုနဲ့ကျွန်တော်မတင်တာဖြစ်ပြီးကျွန်တော်ခန္ဓာကိုယ်မှာတွင်းထားတဲ့ဆေးပိုက်ကိုဖြုတ်ခါဆရာဝန်မသိအောင်ဆေးရုံကခိုးစင်ခဲ့ပြီးသူရှိတဲ့လက်ရောင်မျိုးကိုကျွန်တော်လိုက်သွားခဲ့တယ်ဟိုရောက်တော့သူဟာဒဇင်းအမျိုးသားတဦးနဲ့ဖက်အိတ်နေတာကိုကျွန်တော်တွေ့ခဲ့ရပြီးကျွန်တော်စိတ်ကိုမထိန်နိုင်လို့သူနဲ့အတူအိတ်နေတဲ့ကောင်ကိုအခုလို့လှုပ်ခဲမိတာဖြစ်တယ်လို့အသက်29နှစ်အရွယ်ဝက်ချရာဝေးဆိုတဲ့အမျိုးသားကပြောပြပါတယ်နောက်ပြီးမိမဖြစ်သူကိုထိုင်းရဲတပ်ဖွဲ့ကဖြစ်စဉ်နဲ့ပတ်သက်ပြီးမေးမြန်းတဲ့အခါမှာတော့ထိုအမျိုးသမီးမှာဘာမှပြတ်မပြောပဲထိုင်းကိုနေခဲ့ပါတယ်နောက်မှတီးခဲ့ရတာကသူမနဲ့အတူဖက်အိတ်ရင်တိုက်ခိုက်ခံခဲ့ရတဲ့အမျိုးသားကကွဲသွားခဲ့တဲ့သူမရဲ့အရင်ယောက်ျားဖြစ်ပြီးတရက်ခံဖြစ်သူအသက်29နှစ်အရွယ်ဝက်ချရာဝေးဆိုတဲ့အမျိုးသားကတော့လက်ရှိသူမနဲ့တရက်ဝင်လက်ထပ်ထားတဲ့အမျိုးသားဖြစ်တယ်လို့သိရပါဗျ။လက်ရှိမှာတော့တရက်ခံဖြစ်သူကိုထိုင်းရဲတပ်ဖွဲ့ကဥပဒေအရပိုင်နက်ကျူးလွန်မှုလက်နက်ကင်ဆောင်တိုက်ခိုက်မှုနဲ့ဖမ်းဆီးထားပြီးထိုင်းသတင်းမှပြောတာကတော့ရှေ့ဆက်ပြီးဒီ3ယောက်ဘလို့ဇက်သွားမလဲဆိုတာကိုကာယကံရှင်3ယောက်သာဆွေးနွေးဖြည့်ရှင်သွားရမှာဖြစ်တယ်လို့ထိုင်းသတင်းမှပြောပါဗျ။ဟုတ်ကဲ့ပါကျွန်တော်အခုပြန်လဲပြောပြပေးသွားတာကတော့ယောက်ျားဖြစ်သူကျမ်းမာရေမကောင်းလို့ဆေးရုံတန်နေရတာကိုလူနာဆောင်မလုပ်ပေးတဲ့အပြင်ဒဇင်းအမျိုးသားနဲ့လိုက်အိတ်ခဲ့တယ်ဆိုတဲ့ထိုင်းနိုင်ငံလက်ရောင်မျိုးကအမျိုးသမီးတဦးရဲ့နာမည်ကြီးအဖြစ်ကိုကျွန်တော်ပြန်လဲပြောပြပေးသွားတာပဲဖြစ်ပါတယ်